မြောက်လိုင်းကိစ္စနဲ့ပတ်သက်လို့ဆက်သုံးသပ်ပြအောင်သုံးသပ်ကြည့်အောင်ကျွန်တော်တို့ပထမတော့ထင်တာကတော့အမိုးမြင့်ထုံကိုဖမ်းတယ်ဆိုးထုတ်ကိုစကြောကြီးဝင်နေတယ်ဆိုးထုတ်ကိုသုံးဖွဲ့စစ်တယ်ဖွဲ့တဲ့သုံးဖွဲ့လုံးမှာစစ်တဲ့သုံးဖွဲ့လုံးမှာ laptop တွေမျောဖုန်းတွေမျောအသံဖမ်းစစ်တဲ့မျောရေဒီယိုဘာမှမမျောစစ်တယ်စကြောလို့ရလက်ကိုချက်ချင်းဆိုးဝင်းရှိကိုတိုက်ရိုက်စကြောကြီးဖွဲ့ခေါင်းဆောင်သတင်းပို့ရတယ်ဇုံးဝင်တာကိုဖတ်တယ်ဟောကျွန်တော်ကြည့်တာဒါဆိုတော့မဆိုးဘူးရာပြည့်အုပ်စုဆိုးဝင်းအုပ်စုတန်းရွှေအုပ်စုကမင်းအောင်လိုင်းအုပ်စုကိုဖယ်ဖို့သူတို့လုတ်လာနိုင်ချေရှိရပဲကျွန်တော်သုံးသက်ကြည့်တာလုံးဝကျွန်တော်ပါပါအမှန်တကယ်မဟုတ်ဘူးအားလုံးပဲမင်္ဂလာပါခင်ဗျာညောင်နေတဲ့ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မြောအားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပြည်သူများရဲ့ကိုယ်စားပြည်သူ့ဘက်တော်သားကစကားတစားဆင်ပြီးတော့ပြည်သူများသိစီတွေးစီခြင်းနဲ့လက်ရှိမြန်မာနိုင်ငံရဲ့ပြည်ပခပြဿနာတွေရဲ့ဇင်းမြစ်တွေအကြောင်းဆရာနာရှင်စနစ်ကြီးအကြောင်းဖြစ်ပေါ်လာတဲ့နောက်ဆက်တွဲတိုင်းပြည်ပြစ်ဖို့ဖန်တီးနေတဲ့စေစုံမှုတွေဆောင်ရွက်ချက်တွေအကြောင်းဒါတွေကိုကျွန်တော်ကရရနီးဆက်ရကြုံဆုံရအနေထုံထုံသုံးသက်တင်ပြနေတာဖြစ်ပါတယ်။အခုကျွန်တော်တင်ထားတဲ့ခေါင်းစဉ်လေးကိုတွေ့မယ်ထင်ပါတယ်။ခေါင်းစဉ်လေးနာမည်ကရသမျှကောက်နောက်ပြစ်ညီမြချင်းဓမြ။နော်ကျွန်တော်ရေးထားတယ်။ဒါလေးကဟိုပီဒူရီလိုလင်းတစ်ခုနဲ့မှတ်မှတ်သားသားဖြစ်စီခြင်းလို့ရသမျှကောက်နောက်ပြစ်ဆိုရင်ကျွန်တော်တို့မြန်မာအစာမှာဆိုရင်ကာကြီးကခါခွေခဆိုတော့ရကောက်ရသမျှကောက်ရကောက်နောက်ပြစ်ရဲလို့ထွက်မှာဒါပေမဲ့ကျွန်တော်တို့ကရဲထွက်လို့မရတော့ဘူးရဲမရဲဘူးမရဲတဲ့ပြင်ကိုရဲရဲမှုမရှိတဲ့ပြင်ကိုတရွေးပေါ်ကြောင်ပြီးတော့အမတမတတိကြောင်တဲ့လုပ်ရက်တွေဖြစ်တဲ့ဒုစရိုက်မှုတွေကိုလည်းရဲစရဲကျူးလွန်နေသူတွေဖြစ်သွားတယ်။အဲ့တော့ကျွန်တော်ကလက်တော်ဖြစ်ပေါ်ခဲ့တဲ့အခုရက်ပိုင်းတော်တင်ဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်တစ်ခုနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ထားတဲ့ခေါင်းစည်းတိုက်တယ်လေးကိုအထိပ်ပဲရှင်းပြပါမယ်။ရသမျနောက်ရသမျကောက်နောက်ပြည့်ညီမချင်းဓမြတခိုးတဲ့မြင်ပါတခိုးကခိုးုံခိုးတာနော်အခုကဓမြတော့မှယူဓမြမဟုတ်ဘူးလူလဲတတ်တယ်ဓမြလဲတိုက်တယ်လူတတ်ဓမြကျွန်တော်စကလုံးရှိမှာဆိုတော့ဓမြရေးထားတာအဖြစ်အပျက်တွေကတော့အားလုံးပြကြတဲ့အတိုင်းတလောတုန်းကလွန်ခဲ့တဲ့တပတ်လောက်တုန်းတပတ်ဆယ်လောက်ကခံမှန်းကနော်အဲအော်တိုဘခိုးရနေပေါ့သူကဖမ်းသွားတာတော့အော်တိုဘရှေ့နေည9နာရီခွဲကပေါ့နော်ကျွန်တော်တို့ကျင်းနိုင်မြို့နယ်မှာရှိတဲ့ဇမူရစ်ရွှေဆိုင်ပိုင်ရှင်နော်အသက်40ပတ်ဝန်းကျင်ရှိတဲ့ကိုမင်းစောဦးတော့ရင်းလာဖမ်းသွားတာခက်တီတီခက်ဖြောင်ဖြောင်ခက်တင်တင်ပဲဖမ်းသွားတာယူနီဖောင်းသူတို့ဖမ်းသွားတော့တကယ်တော့လူရခက်တီတီပဲရွှေဆိုင်ကလူကိုလာဖမ်းတယ်လူမျိုးရေးတောင်ရှိတဲ့သူတွေပုံစံနဲ့နားတွေပါးတွေရိုက်လက်ထိပ်နောက်ပြန်ခတ်ပြီးတော့ဖမ်းသွားလူတွေကြည့်တာဟာဒီလူဘာလဲ PDF လားဒီလူကဘာလဲတော်လိုင်းကိုထောက်ပုတ်ပြီးနေလူမျိုးလာဖမ်းတာလားပေါ့ကြောက်လန့်နေပဲဘာဆိုနဲ့ရန်ကုန်လူမျိုးကြီးနေရာတွေကတကယ်ဝေးသားလူလူစည်းလူမျိုးဖြစ်နေတာဟုတ်ကျွန်တော်ကိုယ်တိုင်လည်းလွမြောက်နေမြေမရောက်ခင်ကဒီလိုပဲညာဘက်ဆိုရင်ကြည့်လိုက်အာမီးရင်နန်းနေနဲ့ညသူမီးဖြတ်လိုက်ပြီးဆိုရင်ကြည်နေရတယ်ဘယ်ရင်ကိုဝင်ပြီးတော့ဓမြရဲ့တခိုးတွေဝင်စီးမဲမသိဘူးဗတန်တွေမှောင်ပြီးဆိုတော့လာပြီခါးကြီးတင်နေဩဝင်လာမသိမဲတကယ်ကပ္ပရာဇဝတ်ခိုင်းတဲ့အကြီးတွေဝင်ဖမ်းတဲ့အကြီးကြားတယ်အမောင်မီးမိတ်ချပြီမှန်တကယ်ဘာမှမဟုတ်ဘူးတော်လိုင်းပတ်သားတွေဝင်ဖမ်းကြအဲ့လိုပဲရဲဆက်ဆက်ပြောင်းကြကြရိုက်နေကန်ကြောက်မျက်လုံးအုပ်စီးလက်ထိပ်တွေနောက်ပြန်ခတ်ဆောင်းကန်လူရှိသူရှိမှမကြတဲ့တနက်တည်းနဲ့ထုကားတွေကိုဆောင်းကန်သွင်းဖမ်းမြင်နေရတာဆိုတော့လူတွေကဩရွှေဆိုင်ကလူကိုတော်လိုင်းရေးလုပ်လို့လာဖမ်းသွားတယ်လို့ကြောက်ရလန့်နေပဲကြည့်လိုက်ကြတာပေါ့အမှန်တကယ်ကဒါဖမ်းတာမဟုတ်ဘူးဖမ်းတာလည်းမဟုတ်ဘူးပေါ့နော်ဖမ်းနေဆိုတော့အသုံးလုံးတော့မတန်ပါဘူးဗျာတော်လိုင်းရေးဘက်တော်သားတွေကိုရဲဆက်ဆက်နှိကုပ်ဖို့လုပ်တဲ့လုံဆောင်ချက်မဟုတ်ဘူးရွှေဆိုင်ပိုင်ရှင်တစ်ယောက်ကိုဓမြတိုက်ဖို့ကြိုးစားတဲ့ရာသမျှကောက်နောက်ပြစ်ရဲတပ်ဖွဲ့အကောင်တွေကခွေးတစ်ခုဓမြလူတပ်ကောင်တွေကယူနီဖောင်းဝတ်လက်နက်အားကိုပြီးရွှေဆိုင်လုပ်ငန်းရှင်တယောက်ကိုလူပုံလက်ရှိမှာခက်တီတီဖမ်းခေါ်သွားဖမ်းခေါ်သွားပြီးတော့အ мян လန်းသားလေးမှာနော်သူတို့လိုချင်တဲ့ရွှေငွေတွေအကုန်သိမ်းဆီယူသွားပြီးတော့အ мян လန်းအ мян လန်းသားလေးမှာနော်ဒီဖမ်းသွားတဲ့ကောင်တွေကအ мян လန်းသားလေးမှာဖမ်းပြီးတော့0မိုင်မှာကျွန်တော်တို့အ мян လန်း0မိုင်တဲ့အဝင်မှာသူက11လီးပြီးတတ်ဖြတ်ခဲ့တတ်ပြီးပြစ်ထားလိုက်ကြည့်ဘလောက်ဆိုးရွားရုတ်ကန်ရက်ဆက်မယိုင်
အောက်တန်းကျတဲ့ရေရသမျှနောက်ပြေးရေလိုရဖြစ်ပါတယ်ဒါဒီလူတွေရဲ့ခေါင်းကျုပ်ကဘာလို့လဲဆိုတော့ဖက်စစ်ဓမြတခိုးမင်းအောင်လိုင်မာလာခေါ် MALOE နော်သူတို့ရဲ့ခေါင်းကျုပ်ကဒါကိုတချို့စစ်သားဆိုတဲ့ဒီမှာဝတ်ထားတဲ့ကောင်တွေကမြန်မာပြည်ကာကွယ်မှုဘာဖြစ်တယ်ညာဖြစ်တယ်အမှန်တကယ်မဟုတ်တခိုးတွေလူသက်သမားတွေဓမြတွေအားလုံးကအနာသိန်းတော်ဝန်သာအရထောက်ခံပြီးတော့ပြည်သူလူထုကိုလူဖို့ရက်ဖို့တက်ဖြတ်ဖို့အနိုင်ကျင့်ဖို့သူတို့အိတ်ထဲကိုထည့်ဖို့လုပ်နေတယ်ဆိုတာအခုဘူးပေါ်သလိုပေါ်လာတဲ့ဖြစ်စဉ်တွေကငင်းလို့မရလေပြင်းမှာဆင်သွားလို့ထင်ရှားနေအဲ့တော့ဖြစ်စဉ်တွေကိုကျွန်တော်ပြန်ပြောပြနော်အဲ့ဒီအသက်40ဝန်းကျင်ခန့်ရှိတဲ့ကိုမင်းစော်ဦးကိုတဲ့နော်အော်တိုဘာ8ရက်အခုမှနိုဝင်ဘာရှိတယ်အော်တိုဘာ8ရက်ဆိုတော့နိုဝင်နောက်မြောက်တည်းဒီလာတဲ့မှာပဲနော်အဲ့တော့အော်တိုဘာ8ရက်ဆိုတော့လွန်ခဲ့တဲ့စေရခန့်ကပေါ့နော်စေရခန့်ကအော်တိုဘတ်ရှိရည9နှစ်ခွဲဝင်းကျင်မှာကြီးမြင့်နိုင်မျိုးမှာရှိရသူ့ရွှေဆိုင်ကနေစိုင်သိမ်းပြီးပြန်စိုင်သိမ်းပြန်တော့ရွှေဆိုင်မှာရွှေပြေထားခဲ့မယ်ပြီးမှရှိတဲ့ပါရွှေရှိတပိဒါဆိုတပိဒါနှစ်ပိဒါနှစ်ပိဒါအထုပ်လေးနဲ့လဆွေးနဲ့ဆွေးသူတဲမှာပေါ့ဒါကိုစောင့်ကြည့်နေတဲ့ကောင်နေကန်တရင်ပေးတွေကရဲကိုလှမ်းပြီးတရင်ပေးပါလိမ့်မယ်ဒီကောင်ဒီလူပြန်မှာကျွန်တော်သိရတာတော့သူကမင်းစော်ဘူးဆိုတဲ့ကိုမင်းစော်ဘူးကသူ့အိမ်မှာလဲသူ့ရဲ့အိမ်ပိုင်ဆိုင်မှုစာစနာထောက်ထားတယ်ရစတရားဥပဒေစိုးမှုဘာမှမရှိတဲ့ကာလမို့လို့အချိန်မီွေးသူ့အိမ်လာမယ်နော်လာမယ်လူပဲရက်မယ်နော်ဒီပိုင်ဆိုင်မှုတွေသိမ်းနိုင်တယ်ဆိုတာသိရတဲ့ကြောင့်မလို့သူ့ရဲ့အိမ် grandy စာချုပ်တွေကိုလည်းလက်ဆွဲနဲ့ထည့်ပြီးသွားတယ်လို့ကျွန်တော်ကြားသိရတယ်အဲ့ရွှေသူ့လက်ဆွဲတွေမှာအိမ် grandy စာချုပ်တွေအဖိုးတန်စာစနာတွေဘန်စောက်တွေပြင်သူရောင်းနဲ့ရွှေဆန်းရွှေပစ္စည်းဆိုတော့ तू ကအမတန်သိရကြစရာပစံငွေကြီးတန်ဖိုးမြောင်များစွာနဲ့တည်ကြစရာလူတယောက်သူဟာတယောက်ဖြစ်နေတာပေါ့ပြစ်မှတ်တစ်ခုဖြစ်နေတာပေါ့အဲဒါနဲ့ तू ဟာဒီသတင်းပေးတဲ့လူကဘယ်သူလှမ်းပေးလဲဆိုတော့ तू ဟာအမ်ဒီတာယာဝရီခိုင်ခိုင်ဂျိုးပင်ကောက်မြို့ကလာတဲ့အင်စည်းကားတကားကိုသူကတောင်းလာပြီးတော့အဲ့ဒီကနေရင်းတာဝန်ခံနေမျိုးအောင်ဆိုတဲ့ကောင်ခွေတခုအကောင်ရဲ့အရှိန်ဝါကိုသုံးပြီးတော့နေကန်ကြီးကပေါ်ထုတ်တာပါထပ်ပြီးတော့အဲ့နေရင်းတာဝန်ခံနေမျိုးအောင်ဆိုတဲ့ရဲခွေးတစ်ခုကသူ့အချိန်ဝါကိုဖက်စစ်တက်စစ်သားဖက်စစ်တက်ခွေးတွေနဲ့ပေါင်းပြီးတော့နေကန်ပြည်သူလူတွေအမြဲတမ်းနှိပ်စက်နေတဲ့အကောင်ဒီမိသားစုကသူကနေရင်းအင်ချက်လည်းဖြစ်တယ်နေရင်းတော့မှမိသားစုမိမမှာပါတကူးရှိတယ်နေရင်းရဲ့မိမဖြစ်သွားတဲ့ကြောင့်သူ့ကိုကြောက်ရနောက်ဆိုနေရင်းအင်ကမွေးထားတဲ့အိမ်ဖော်အားစကြောက်ရနော်အဲ့တော့မိသားစုကတရားဝင်အကုန်လုပ်တယ်တောင်းကစားဖို့တို့လည်းဝိုင်းနေတယ်သူတို့ထောင်းတယ်တရားမဝင်ကျွန်းတက်တယ်လေခိုးတယ်နော်စစ်သားဆိုတော့ဖက်စစ်ဓမြတွေနဲ့သူတို့ရဲ့ရသမြနောက်ပြရဲတခိုးဓမြတွေကအဝင်ထွက်လို့ပြီးတော့သူတို့တန်းတနက်တီတော်သူ့အိမ်မှာသူတို့ရဲကသူ့တနက်သူဝဲသူကိုင်းတာဓမြတိုက်ဖို့အတွက်ကိုဘလောက်ထိမင်းအောင်လည်းလက်ထက်အကုန်ပြတ်သွားတယ်လဲဆိုတာရဲဆိုတော့ရသမြနောက်ပြဓမြကသူ့တနက်သူဝဲထားပြီးတော့သူကိုင်းနေနော်တိုင်ပြီးတော့သူကကားကိုသူကငှားလာတာဂျိုးပင်ကောက်တယ်မြို့ဝင်လဲဝင်လာရောသူကကားမောင်းတဲ့ကောင်မြို့တနေရာမှာထားလိုက်တယ်ไอ้ไอ้กาวตรุดิเยอุสุอ่ะม้องอยู่ตัวพี่แล้วซ้อตัวกูมิ้นซอกูชุยซันยะอเปญโหเอ็งอาตรงเนาะဝင်ဖမ်းတယ်အလုံးရင်းနဲ့ဖမ်းဖမ်းပြီးတော့มาตรุอ่ะ0မိုင်ရောက်มาရဲ့ရဲ့ဆက်ဆက်เนาะအကျန်းဖက်လူသက်သမားတွေရဲ့လူရဲ့အတိုင်းเนาะ ISIS လူရဲ့အတိုင်းကျွန်တော်ခဏခဏပြောနေတယ်လေလီတက်ပြီးဟေ့ဆိုရင်ပြကြတယ်ဖက်စစ်ငရဲခွေမင်းအောင်လိုင်ရဲ့လူသက်အကျန်းဖက်တက်ကလူရဲ့လေလီတက်လိုက်တက်ပြီးတော့အလောင်းပစ်ချထားခဲ့တယ်ဟာဘယ်တော့လွယ်ကူလဲလူတယောက်တက်တာ0မိုင်ဆိုလူတိုင်းဖြတ်သွားနေနေရဘလောက်လက်ရင်နေတယ်ဘလောက်ရရဆက်ဆက်လုတ်ရမှာယင်ပါနေတယ်ဘလောက်ဥပဒေဆိုတာဆောက်ကူဆိုင်ဆိုင်မကောင်းတော့ဘူးလို့သူ့ရဲ့ရသမြနောက်ပြစ်ကောက်ယူနီဖောင်းဝတ်ထားတဲ့အကောင်တွေစိတ်ထဲမှာပေါ်လွင်နေပြီလဲဆိုတာ easy ဖမ်းတဲ့ယူနီဖောင်းဝတ်နဲ့ကောက်ဖို့စောင့်ကန်တဲ့လက်ထိနောက်ပံခက်ပြီးတော့လူရှိမှဖမ်းခေါ်လာတယ်0မိုင်ရောက်တယ်ကြီးမြင့်နေတဲ့0မိုင်ဆိုမောင်းလာမှမိနစ်20နိုင်ရွက်ပေါ့ဒါမောင်းလာလမ်းပေါ်မှာရိုက်နဲ့ပြောဆိုပြီးရင်လေလီးတက်လိုက်ကတ်အီးပဲ0မိုင်ဆိုနေမှာကန်ချလာပြီကတ်တီဒီမောင်းပြန်ပါโอเคဘယ်သူတွေလဲဖက်စစ်ငရဲခွေမင်းအောင်လိုင်ရဲ့နောက်တော်ဘာလက်ပါစီခွေတကူဓမြလောက်ရတယ်အဲ့တော့အခုတော့ပေါ်လာတယ်ပေါ့နော်ပေါ်လာတယ်ဆိုဟန်ပြဖမ်းပြတာပါအဲ့တော့ဟန်ပြဖမ်းပြတာဒီနဲ့ပတ်သက်လို့ကျွန်တော်သုံးသက်ချက်ထပ်ထုတ်ရရင်တလောကမိုးမြင့်ထုံဖမ်းတယ်စိုးထုတ်ကိုဖမ်းတယ်မသိမနိုင်ငံတကာမျက်နှာစာမှာဟာမင်းအောင်လိုင်ကတကယ်တော့ကောင်းရကောင်းကျိုးလုချင်တဲ့လူပါလားသူအမှုကအနီးကသူကိုယ်တိုင်ဒုတိယအဆင့်ဖြစ်ရာထားထားပြီးသူကိုယ်တိုင်ကာကွယ်ရေးသူချုပ်ဖြစ်ပြီးဖို့တတ်မှတ်ထားတဲ့လူတော်မှသူပြန်ဖမ်းရတဲ့အထိသူဟာဥပဒေစိုးမိုးမှုကိုဆောင်ရွက်နေတဲ့လူပါလားထင်အောင်အောက်ကြီးကလည်းအခုရေကသူတို့ရေချင်းချင်းလှုပ်တာပါ
ဖော်ထုတ်တယ်ဖန်ဆီးလိုက်ပြီး9ယောက်စုစုပေါ့တရားမဝင်ဒီလိုလောက်နေဥပဒေဖောက်ပြတဲ့လူတို့သူတို့ဖန်ဆီးနေပါလေထင်အောင်အမှန်တကယ်ကအမှုပေါင်း1000ကျူးလို့ရင်တမှုလောက်ဖမ်းပြပြီးတော့သူတို့ပဲတကယ်တရားဥပဒေစိုးမှုမှုဆောင်ရွက်နေတဲ့အောင်ဟန်ပြနေကြတာသာဖြစ်တယ်เนาะအဲ့တော့မင်းအွန်လိုင်းကိစ္စနဲ့ပတ်သက်လို့ဆက်သုံးသပ်ပြအောင်သုံးသပ်ကြည့်အောင်ကျွန်တော်တို့ပထမတော့ထင်တာကတော့အမိုးမြင့်ထုံကိုဖမ်းတယ်စိုးထုတ်ကိုစစ်ကြောကြီးဝင်နေတယ်စိုးထုတ်ကို3ဖွဲ့စစ်တယ်ဖွဲ့တဲ့3ဖွဲ့လုံးမှာစစ်တဲ့3ဖွဲ့လုံးမှာလက်တော်တွေမျိုးရောဖုန်းတွေမျိုးရောအသံဖမ်းစစ်တဲ့မျိုးရောရေဒီယိုဘာမှမရောစစ်တယ်စစ်ကြောလို့ရလက်ကိုချက်ချင်းစိုးဝင်းစီကိုတိုက်ရိုက်စစ်ကြောကြီးဖွဲ့ခေါင်းဆောင်ကတရင်ပို့ရတယ်ဇိုးဝင်းတောင်ဖတ်ဟောကျွန်တော်ကြည့်တာဒါဆိုတော့မစိုးဘူးရာပြည့်အုပ်စုစိုးဝင်းအုပ်စုတန်းရွှေအုပ်စုကမင်းအွန်လိုင်းအုပ်စုကိုဖယ်ဖို့သူတို့လှုပ်လာနိုင်ကြီးရှိတယ်ကျွန်တော်သုံးသပ်ကြည့်တာလုံးဝကျွန်တော်ပါပါအမှန်တကယ်ကမဟုတ်ဘူး